Hi, အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နေကြိုဆိုလိုက်ပါတယ်အဲဒီနေ့26ရက်9လ2024မနက်ခင်းသတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะသမရကြီးမင်းအွန်လိုင်းထံကိုဒီကာကွယ်ရေးစစ်ချုပ်မင်းအွန်လိုင်းကပေါ့เนาะအစီအစဉ်တင်ပြနေရတဲ့ဆိုတဲ့ဟာပေါ့เนาะအဲ့တော့လောက်ပိုင်ခွင့်နေအားလုံးသူပဲယူထားတဲ့အခါမှာသူ့အနေနဲ့သူတင်ပြသူ့အနေနဲ့သူလှုပ်ဆောင်နေတဲ့ဆိုတဲ့အကြောင်းအရာပြောထားတဲ့ video file လေးရဲ့နောက်မှာဒီမိုးကုတ်လာရှုံမျိုးသွင်းတိုက်ပွဲကိုပေါ့เนาะဒီဘယ်လိုမျိုးစစ်မျိုးဟာနဲ့တိုက်ခဲ့လဲဆိုတာရဲ့အဲ့ဒီမျိုးသွင်းတိုက်ပွဲမှာပါဝင်တဲ့ PDF တက်ရင်တွေကိုပြပြထားတဲ့ရဲဘော်ရှင်လေး video ကြည့်ရအောင်ဖြစ်ပါတယ်เนาะအဲ့ဒါပြင်ကိုမိုးကုတ်နဲ့လာရှုံမကြသေးပါဘူးဆိုပြီးစစ်ကောင်စီဘက်မှာဝါဒဖြန့်နေတဲ့အကြောင်းအရာတွေနဲ့အတူဘယ်သူကဘယ်လိုမျိုးလိမ်ညာလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်လေလာရှိုးမျိုးမကြသေးဘူးလို့အကျန်းဖက်စစ်ကောင်စီသတင်းမှန်ပြန်ကြားရေးကညင်လိုက်ပြီပုံမှန်ညင်းနေကြအကျန်းဖက်ဇော်မင်းထွန်းကထွက်မရှင်းရဲ့ပဲသူ့ကိုစားအကျန်းဖက်ဘုံမူးဇော်မင်းဆိုသူကထွက်ရှင်းခဲ့ပါတယ်ကဲတိတ်တော့မကွာပါဘူးနော်ဘဝအကျန်းဖက်ဇော်မင်းထွန်းဒီမှာကျတော့နောက်ထပ်အကျန်းဖက်လက်တစ်လေးပါနော်ဘူဂျုတ်ဇော်မင်းပေါ့နော်ထွန်းတော့တလုံးပဲကွာတာပေါ့နော်မိုးကုတ်မှာစစ်အခြေအနေရစစ်တပ်ကလုံခြုံရေးစခန်းတွေကိုပေါင်းစည်းမှုတွေလှုပ်ဆောင်ကမိုးပေါ်မှာပြည်သူတွေက TNL ရဲ့ပါဝင်တော်လိုင်းတက်တွေကိုတောင်းတောင်းဖြတ်ဖြတ်ကြိုးစုံမှုမှာလဲအစ်မန်မဟုတ်ပဲဝါဒဖြန့်နှံရန်အတွက်လုံကြံရိုက်ကူးထားခြင်းဖြစ်တယ်လို့အကျန်းဖက်ဇော်မင်းကပြောပါတယ်ကြိုးစုံသူတွေမှာသက်ဆိုင်ရာတော်လိုင်းရဲ့အဖွဲ့တွေရဲ့မိသားစုဝင်တွေနဲ့သစ္စာမဲ့စီရီယံဝန်ထမ်းတွေကိုစုစည်းပြီးဝါဒဖြန့်လုံကြံရိုက်ကူးခြင်းဖြစ်တယ်လို့အကျန်းဖက်ဇော်မင်းကပြောပါတယ်လာရှိုးမျိုးကြသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေလက်နက်ချတယ်ဆိုတာလည်းမဟုတ်မှန်ပဲလာရှိုးမျိုးကိုဆက်လက်တိုက်ခိုက်ရမှာစိတ်တဲ့ဆစ်စင်ရေးတွေကုန်းရောင်ရွာနီးလေးကျင်ရေးတက်ကိုတိုက်ခိုက်တဲ့နေရာမှာဖမ်းဆီးရရှိခဲ့တဲ့စစ်ပညာကိုလုံးတင်ကြားရရှိမှုမရှိသေးတဲ့တင်နန်းသားတွေကိုနီးပြအချို့ကအသုံးချကဟုတ်တယ်လက်လက်ချတဲ့ပုံစံဝါဒဖြန့်နေတာဖြစ်တယ်လို့လည်းဆိုထားပါတယ်လာရှုံမြို့အနီးပတ်ဝန်းကျင်ကစစ်စခန်းတွေကိုစွန့်လို့စွန့်ခွာထားရပြီမဲ့လဲ MND အဆင့်ဆင့်ခံစစ်စင်ချိန်မုံနေရလို့လည်းပြောပါတယ်လာရှုံမြို့ကိုအ мян ဆုံးထိန်းချုပ်နိုင်ရေးဆောင်ရွက်နေရလို့လည်းစစ်ကောင်စီကပြောပါတယ်ဒါပေမဲ့လက်ရှိမှာတော့မိုးကုတ်မြို့နယ်တစ်ခုလုံးကိုဇူလိုင်လ24ရက်နေ့မှာ TNLA ဦးဆောင်တဲ့တော်လန်တက်တွေက၎င်းလာရှိုးမြို့နယ်ကိုဇူလိုင်လ25ရက်နေ့မှာ MND ဦးဆောင်တဲ့တော်လန်တက်တွေက၎င်းအတီးတီးသိမ့်ပတ်ရရှိထားရလဲဖြစ်ပါတယ်ရှင်ကဲနော်ဒီလာရှိုးနဲ့မိုးကုတ်ကကြပြီးလို့မဟုတ်နော်ဆိုရှယ်မီဒီယာပေါ်မှာအကောင်လုံးတက်လာပြီเนาะဒါပေမဲ့ဒီဘောမချန်နယ်ဘက်မှာတော့မကြသေးဘူးပဲပြောနေကြတာပေါ့เนาะသူတို့အဖွဲ့သူတို့ lobby တွေကြည့်တိုင်းလည်းမကြသေးဘူးဆိုတဲ့အကြောင်းပဲထက်ကပြောနေတယ်ပေါ့เนาะနောက်သတင်းတစ်ခုကတော့ပေါ့เนาะ Google လေးတင်ထားတဲ့သတင်းပေါ့เนาะအဲဒီဆိုရှယ်မီဒီယာမှာတက်မလာသေးဒါပေမဲ့သူတင်ထားတဲ့ဟာတစ်ချက်လောက်ကြည့်ကြည့်တာပေါ့เนาะအဲ့ဒါဘာလဲဆိုတော့ NUG ကာကွယ်ရေးဝင်ကြီးဆွေမျိုးသားရင်ခုနှစ်ဦးကိုစကခုတ်ထစ်ဆိုတဲ့သတင်းဖြစ်ပါတယ်เนาะအဲ့တော့တော်တော်လေးကိုရုပ်မှာပတ်ဆက်တဲ့အခြေအနေဖြစ်ပါတယ်เนาะအမျိုးသားညွန့်ပေါင်းအစိုးရအဖွဲ့ဝင်ကာကွယ်ရေးဝင်ကြီးဖြစ်သူဦးရီမွေဆွေမျိုးတော်ဆက်သူအမျိုးခုနှစ်ဦးဟာဇူလိုင်လ18ရက်နေ့ကမန်လေးတိုင်းအတွင်းစကားဆညွှန်ကြားချက်ဖြင့်မန်လေးစင့်ကန်ကြောက်စဲတို့တွင်နေထိုင်သူတို့အားတွားရောက်ဖမ်းဆီးခဲ့ကြောင်းမြန်မာအမေရိကန်သတင်းဌာနမှသိရသည်တဲ့အဆိုပါဖမ်းဆီးရသောအယူကြီးအစိုးရ၏ကာကွယ်ရေးဝင်ကြီးဖြစ်သူဦးရီမွေနှင့်မောင်နှမတော်ဆက်သူတူတော်တဲ့စုခဲမတော်ဆက်သူများကိုဆွေမျိုးတော်ဆက်သူတွေပေါ့နော်မန်လေးနန်းနင်းစစ်ကြောရေးတွေစစ်မင်းမြန်ခဲ့ပြီးနောက်မိုးကုတ်မြို့ကြဆုံသွားသောနေ့တွင်စကားဆမှပြည်သူစစ်ဆိုသောမန်းပြူစောတိများကိုအပိုင်းပိုင်းတစ်ဖြစ်စေအောင်စီမံပြီးအားလုံးတည်အောင်ဆောင်ရွက်ရန်ညွှန်ကြားခဲ့ကြောင်းကိုမန်နန်တွင်စစ်ဆေးမှုထဲတွင်လုံခြုံရေးခဲ့သောတက်ချက်ကြီးမျိုးမှပြောပြသည်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်ဥယျာဉ်မွေရေပေါ့နော်ဆွေမျိုးတွေကိုခုနကဥပေါ့နော်ဒီနန်းတွင်ထဲမှာတက်ဖြစ်တယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်နော်အဲ့တော့ပုံတွေကတော့တကယ်ပဲပေါ့နော်ကြီးရစရာတော့မရှိအောင်တော်တော်လေးကိုရုပ်ပြစင်းပြက်နဲ့ဒီမှာဖြစ်နေတဲ့ပုံလေးတွေရှိပါတယ်နော်โอเคဒီမှာ YouTube မှာတော့ဒီတိုင်းပြလို့မရလို့ပေါ့နော်မဝါထားဖြစ်ပါတယ်โอเคကျွန်တော်နောက်ထပ်ပါเนาะသမရမင်းအောင်လိုင်းနဲ့ဒီကာကွယ်ဦးစချုပ်မင်းအောင်လိုင်းကအချင်းချင်းတိုက်ပင်းပြီးတော့ပါเนาะတိုက်ပင်းကိုဘယ်လိုမျိုးဇောက်ထိုးပြောင်းလုပ်နေဆိုတဲ့သတင်းလေးရဲ့နောက်မှာဒီရဲဘော်ရှင်လေးဗီဒီယိုကျွန်တော်တွားမှာကြည့်လာအောင်เนาะကာကွယ်ဦးစချုပ်ကတုတာဝန်နေပြီးမပြီးတက်တန်းတို့ဖို့လိုမလိုဆိုတာကိုသမရစီမှာအစီရင်ခံမှာပါသမရကအဲ့ဒီအစီရင်ခံချက်ကိုကြည့်ပြီးတော့သိမသိစဉ်းစားရပါမယ်သိတယ်လို့ထင်လို့ရှိရင်လုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးတော့တက်တန်းတိုးပေးရမှာပါမသိဘူးလို့ထင်လို့ရှိရင်လည်းလုံခြုံရေးကောင်စီနဲ့ညှိနှိုင်းပြီးတော့ပယ်ချရမှာပါဒီတော့စစ်ကောင်စီကလည်းအခြေခံဥပဒေကိုလေးစားလိုက်နာထိမ့်သိမ်းစောင့်ရှောက်တဲ့သူတွေဖြစ်နေလေတော့သူတို့ပြဋ္ဌာန်းထားတဲ့လုံထုံးလုံလီအတိုင်းကာကွယ်ရေးဦးစီးချုပ်ကနေလက်ရှိအခြေအနေတွေကိုနိုင်ငံတော်သမ္မတရေးထံမှာရှင်းလင်းတင်ပြပါတော့မယ်လာပါပြီခင်ဗျာခင်ဗျားတို့မျက်စိထဲမှာမြင်အောင်ကြည့်လိုက်စမ်းလုံခြုံရေးကောင်စီအစည်းအဝေးထဲမှာလက်ရှိအခြေအနေကိုရှင်းလင်းတင်ပြမယ်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ထလာပါပြီသမ္မတရေးထံကိုအစီရင်ခံပါပြီ
တမနာကြီးခင်ဗျာတိုင်းပြည်အခြေအနေကတော့တော်တော်ဆိုးနေပါတယ်လာချိုးတောင်မှဟိုကောင်တွေကဝင်သမသွားပါပြီမိုးကုတ်ရောမိုးမိတ်ရောရခိုင်ရောကုန်တလောက်ရှိနေပါပြီဒီတော့တူတူပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဆက်ပြီးတော့အုပ်ချုပ်ချင်ပါတယ်တက်တန်းတို့ဖို့တင့်တော်မတော်ဆိုတာကိုတမနာကြီးကဆုံးဖြတ်ပေးပါခင်ဗျာအဲအဲ့ဒါလို့အစီရင်ခံလိုက်ပါပြီဟုတ်ကဲ့တမရာကြီးဦးမင်းအောင်လိုင်ကခေါင်းလေးတငိမ့်ငိမ့်နဲ့နားထောင်နေပါလိမ့်မယ်။သူကတိတ်တချာချာစဉ်းစားမှနော်။ကာကွယ်ရေးဦးစီးချုပ်ဆိုတာကလက်နက်ကိုင်အဖွဲ့အစည်းရဲ့ခေါင်းဆောင်။သူပြောတာတွေတကယ်ဟုတ်မှဟုတ်ရဲ့လား။ဒါကိုတိတ်တချာချာစဉ်းစားပါလိမ့်မယ်။လက်နက်ကိုင်အဖွဲ့အစည်းရဲ့ခေါင်းဆောင်ကသူချဲလဲခြင်းလို့လက်နက်နဲ့အာဏာပြခြင်းလို့တက်တန်းတိုးပြီးတောင်းနေတာမျိုးဟုတ်မဟုတ်ဆိုတာတိတိချာချာကိုစဉ်းစားရမှာပါဒါကသိအရေးကြီးပါတယ်လက်နက်ကင်အဖွဲ့စည်းရဲ့အာဏာကိုချိန်ခွင်ရှာနှိပ်ပြီးတော့ထိမ့်သိမ့်ပေးရမယ်လေ check and balance ဆိုတာဘလောက်အရေးကြီးတယ်ဆိုတာမိတ်ဆွေတို့အားလုံးလည်းအသိပဲမဟုတ်လားခင်ဗျာကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအွန်လိုင်းပြောတဲ့အခြေအနေတွေတကယ်ဟုတ်မှဟုတ်ရဲ့လားတကယ်မှန်မှမှန်ရဲ့လားသူပြောသလိုတက်တန်းတိုးပေးလိုက်ရင်တိုင်းပြည်အတွက်တကယ်အကျိုးရှိမယ်ဆိုတာဟုတ်ရဲ့လားသမရာကြီးဦးမင်းအွန်လိုင်းကဒီတစ်ချက်စဉ်းစားပါမယ်အဲ့ဒါလို့စဉ်းစားပြီးတကလားဘ ෝජ ုံမှုကြီးမင်းအွန်လိုင်းပြောတာတွေဟာအကုန်လုံးအမှန်တရားတွေကြီးတာဖြစ်ကြောင်းတမရာကြီးဦးမင်းအွန်လိုင်းကလက်ခံလိုက်ပါတယ်ကာကွယ်ရေးဦးစီးချုပ်ဘ ෝජ ုံမှုကြီးမင်းအွန်လိုင်းရဲ့တင်ပြချက်အားလုံးဟာသွေးထွက်အောင်မှန်အဟုတ်တကယ်မှန်တောက်ကျိုးနဲ့မှန်ဆိုတာတွေကိုတွေ့ရတဲ့အတွက်တမရာကြီးဦးမင်းအွန်လိုင်းကချွင့်ချက်မရှိလက်ခံလိုက်ကြောင်းဆုံးဖြတ်ချက်ချလိုက်တော့မှာဖြစ်ပါတယ်ကဲဒီတော့ဒါဟာအခြေခံဥပဒေနဲ့အညီလုတ်သွားတယ်လို့မဆိုနိုင်ဘူးလားခင်ဗျာအားလုံးစဉ်းစားကြည့်ကြပါဥပဒေနဲ့အကုန်ညီပါတယ်နော်တခုပဲရှိတယ်သမရာကြီးကကာကွယ်ရေးဦးစီးချုပ်ဘက်ကများနည်းနည်းများဖက်လိုက်နေတယ်လို့မိတ်ဆွေတို့မထင်ကြဘူးလားဗျာကြည့်အခုကျွန်တော်သတင်းသမားတယောက်အနေနဲ့တုံ့သက်ချက်ပေးပါတော့မယ်အခုလို့သမရာယာဒူရောကာကွယ်ရေးဦးစီးချုပ်ယာဒူရောကိုတယောက်ထဲကနေပြီးတော့အပိုင်စိထားတဲ့လုပ်ရဟာအလွန်ပေါ်ကြောင်ကြောင်နိုင်တဲ့လုပ်ရလို့ကျွန်တော်ကသုံးသပ်ပါတယ်။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ဟာသေလောက်တဲ့အမားကိုကျူးလွန်လိုက်မိပါပြီ။သူဟာစစ်ရှုံးမဲ့အမားကိုကျူးလွန်လိုက်ပါပြီ။ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်တမရလောက်တာနဲ့စစ်ရှုံးတာနဲ့ဘာဆိုင်တယ်လဲလို့တချို့ကမေးချင်မေးပါလိမ့်မယ်။စစ်ကောင်းဆောင်ကမတရားတာတွေကျူးလွန်မဟုတ်တာတွေလုပ်နေပြီဆိုလို့ရှိရင်ဘဲစသားကမှအဲ့ဒီခေါင်းဆောင်အတွက်အသက်ပေးတိုက်ချင်မှမဟုတ်ပါဘူးသူတို့လုပ်နေတဲ့အလုပ်ဟာပြည်သူအတွက်လည်းမဟုတ်ခေါင်းဆောင်ကောင်းအတွက်လည်းမဟုတ်မတရားတဲ့ခေါင်းဆောင်အတွက်တိုက်နေရတာဆိုလို့ရှိရင်ဘယ်သူကအဲ့ဒီစစ်ကိုရွရွချွတ်ချွတ်တိုက်ချင်မှာပါလဲဇူလိုင်လ24ရက်နေ့မှာစစ်ကောင်စီရဲ့ဗိုလ်မှူးကြီးတွေဗိုလ်မှူးတွေအပေါင်းနဲ့စစ်သားစုစုပေါင်း318ယောက်ခိုးကန့်စီမှာလက်နက်ချသွားခဲ့ပါတယ်လက်နက်ချရောက်မှာမကစစ်ကောင်စီကိုပြန်တိုက်မယ်လို့လည်းကတိပြုထားပါတယ်ဒါဟာဖော်ပြချက်ပါဒါဟာရက်လက်တွေပါအကျိုးရက်လက်တွေပါအခုဘ ෝජ ုံမှုကြီးမင်းအောင်လိုင်ကသူ့ကိုယ်သူတမရခန့်လိုက်တာဟာမတရားတဲ့လုပ်ရက်အာဏာမဲ့တဲ့လုပ်ရက်ကိုကျိုးတစ်ခုပဲကြည့်တဲ့လုပ်ရက်ဆိုတာအလွန်ကိုပေါ်လွင်ထင်ရှားသွားပါတယ်အဲ့ဒါလို့အလွန်သိတာထင်ရှားတဲ့မတရားမှုကြီးကိုလုပ်ပြလိုက်တာဟာစစ်သားတွေစစ်ဗိုလ်တွေအားလုံးကိုစိတ်ဓာတ်ကျပြီးတော့လက်နက်ချခြင်းစိတ်တွေတဖွာဖွာပေါ်လာအောင်လုပ်ပေးတာ ਨੇ ဘာမှမထူပါဘူးအဲ့ဒါကြောင့်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ရဲ့လှုပ်ရက်ဟာဘာမှအကျိုးမရှိတဲ့ပေါ်ကြောင်ကြောင်လှုပ်ရက်လို့ကျွန်တော်သုံးသပ်ပါတယ်ကျွန်တော်သုံးတဲ့စကားလုံးဟာ journalist တယောက်အနေနဲ့ impartial မဖြစ်ဘူး balance မဖြစ်ဘူးလို့ဆိုနိုင်ပါသလားအဲ့ဒါလို့ဆိုမယ်ဆိုလို့ရှိရင်ဒီအခြေအနေကိုသုံးသပ်ဖို့အတွက်ပေါ်ကြောင်ကြောင်ဆိုတဲ့စကလုံးတက်ပို့ပြီးတော့မျှတာတဲ့စကလုံးများရှိလို့ရှိရင်အကြံပေးကြပါဦးငါတို့အလှည့်တာပြီလှည့်ကြရင်မနှွေစတန်းမဟုတ်မနှွေစတန်းမဟုတ်မင်းတို့ကြိုးပေးတက်ခဲ့တဲ့ငါတို့ရဲ့ညီကိုတွေရဲ့ညက်နာတိုင်းမျက်နာတိုင်းမင်းတို့ငါတို့ကိုရေးဆက်ဆက်လုတ်ခဲ့တဲ့အကြောင်းအရာတိုင်းအကြောင်းအရာတိုင်းကိုတို့တွေခုချိန်ထိမမေ့သေးဘူးဒါကြောင့်လဲပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေလက်ရှိအချိန်မှာမြန်မာတိုင်းငံလုံးနှီးပါတော့ကျွန်တော်ရင်မိပါတယ်မြန်မာတိုင်းငံလုံးနှီးပါ KIA မှာလဲပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေပူးပေါင်းပြီးတော့တက်ခိုက်သိမ်းပိုက်ခဲ့တဲ့ဒိန်းတွေကျွန်တော်ရင်မိပါတယ်ကြားမှာပါပြီးတော့အခြားသောတိုင်းဒေသအသီးသီးမှာလဲထုံနီးလကော
ကျွန်တော်တို့ရဲ့မြေပြန့်အညာမြေမှာလဲထုံနီးတကောရှမ်းမန်းမှာလဲထုံနီးတကောဒါကြောင့်ကျွန်တော်ပြောတာကျွန်တော်တို့လူငယ်တွေကမညညဖူးဆိုတဲ့လူချင်းတွေကိုပါညွတ်စေခဲ့တာကျွန်တော်တို့ရဲ့လူငယ်ရဲဘော်ရဲဘက်တွေမျိုးလုံးတိုင်းကိုလူငယ်အားလုံးကဟာဒီလူငယ်တွေတားလို့မရတော့ဘူးကျွန်တော်ရင်မိပါတယ်ကျွန်တော်ရဲ့ညီကိုရဲဘက်ရဲဘက်တို့ကျွန်တော်တို့လူငယ်တွေကိုဘယ်သူမှတားလို့မရတော့ဘူးဒီလိုတိုင်းတုံးကြီးတွေကိုတရက်ဆက်စည်းစင်းစေခဲ့တဲ့လူငယ်တို့ရဲ့စိတ်တကယ်ကိုဒီချိန်ဒီခေတ်ရန်ကိုချစ်ကြည့်ဖို့ကောင်းတယ်။ဒါကြောင့်ဒီကနေ့မှာကျွန်တော်တို့ရဲ့ကိုကြီးတွေကိုဇီယာဇွာနဲ့ကျွန်တော်တို့ကိုကြီးတွေရဲ့တာဝန်ကျွန်တော်တို့ရဲ့ပခုံးထက်မှာထပ်ဆင့်ထမ်းပြီးတော့ကျွန်တော်တို့ခုချိန်ထိမနာရန်တာဝန်တွေကိုပြင်းပြင်းထန်ထန်ထမ်းဆောင်နေပါတယ်။ကိုကြီးမီရေကိုဖြိုးစရာတော်ရေကိုလာမျိုးအောင်ကိုအောင်သူရစော်ရေကျွန်တော်တို့အကိုတွေရဲ့တာဝန်တွေကိုပါထမ်းပြီးတော့ကျွန်တော်တို့အကိုတွေနဲ့အတူတူတိုက်ပွဲဝင်နေတာပါလို့ကျွန်တော်ဒီကနေ့ပြောချရင်းနဲ့အကိုတွေရဲ့ဝိညာဉ်အပေါင်းကျွန်တော်တို့မှာဝင်ရောက်ပြီးတော့ဒီစခွေးတွေကိုအမှုတ်ချိတ်နေတဲ့ပွဲဟုတ်ကဲ့ပါလာရှုမျိုးမြို့သိမ်းတိုက်ပွဲလာရှုသိမ်းအောင်ချင်းလာရှုဆော့ပီလာလာရှုဆော့သေးဘူးလားစစ်တိုင်းကျုပ်တိုင်းစစ်ထာနောက်ကျုပ်ကြီးကိုဘလူတွေတိုက်ခိုက်သိမ့်ပိုက်ခဲ့တာလဲဆိုတော့အရှိရက်တွေမှာဆိုလာရှုသိမ့်မလားမသိမ့်ဘူးလားဆိုတာချဲလန့်ခေါ်နေတဲ့အကြောင်းတွေလဲကျွန်တော်ရဲ့မိဘတွေကြားခဲ့ပြီးသားကျွန်တော်ကပြောပြီးသားအဲ့ဒီရက်တွေမတိုင်ခင်တည်းကလာရှုမမီးရနော်ဆိုတော့မိဘတွေမမီးရနော်ကျွန်တော်ပြောပြီးသားကျွန်တော်ပြောပြီးသားဘာကြောင့်လဲကျွန်တော်တို့လူငယ်တွေအကြောင်းကျွန်တော်သိတယ်ကျွန်တော်တို့မာမိတ်တပွဲဝင်နေနေပတ်သက်ပြီးတော့အခုချိန်မှာသူတို့ဘာလောက်ထိဘာတွေလိုချင်နေလဲသူတို့ဘာတွေပေးချင်နေလဲဆိုတာကျွန်တော်သိတယ်ကျွန်တော်တို့ရဲပေါ်ချင်းချင်းခံစားမိရကျွန်တော်တို့နှလုံးသားကအမြဲဆက်သွယ်နေတာကျွန်တော်ရင်မိပါတော့ဟုတ်ကဲ့ပါမြန်မာနိုင်ငံရဲ့တမိုင်းတော်လန်ရှင်းနှစ်ပေါင်း90ကျော်ချိုးတိုက်ခဲ့တဲ့သူတွေတော်လန်ရှင်းနှစ်ပေါင်း40နှစ်ပေါင်း30နှစ်ပေါင်း20တိုက်ခဲ့တဲ့တမိုင်းတွေအလုံးမှာဒီကနေ့မှာတော့ရှင်းမြောက်တိုင်းစစ်ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့တမိုင်းရေထိုးလိုက်ပြီးကျွန်တော်ရဲ့မိပါတွေကျွန်တော်တို့ဒီတော်လန်ရှင်းကျွန်တော်တို့ရဲ့ຫນွေဦးကျွန်တော်တို့ရဲ့ပြည်သူတွေဘလောက်ထိစွမ်းဆောင်နိုင်လဲကျွန်တော်တို့ရဲ့ပြည်သူတွေနဲ့အတူတူကျွန်တော်တို့ရဲဘော်လူငယ်တွေဘလောက်ထိစွမ်းဆောင်နိုင်လဲကျွန်တော်ရဲ့မိဘကျွန်တော်ရဲ့ညီကိုတူးချင်းစီတိုင်းကိုကျေးဇူးအထူးတင်တယ်ဗျာ။ကဲကျေးဇူးအထူးတင်တယ်။ရေဘော်လူငယ်တွေလိုအပ်ချက်တိုင်းကိုအနောက်ကနေမနာရန်ဖြည့်တင်းပေးနေတာ။တကယ်ကိုဥပဒေတွေလုတ်ချင်တာလုတ်ချစ်ချင်တာဖြစ်နေတဲ့ဖမ်းချင်လို့ဖမ်းနေတဲ့ဂျားကပဲမရမကထောက်ပေါခဲ့တဲ့ကျွန်တော်တို့မြန်မာနိုင်ငံအတွင်းကကျွန်တော်တို့ရဲ့မိဘတွေဘယ်မေ့လို့ရမလဲဗျာ။နိုင်ငံတကာကအလုတ်လုတ်နေချင်းမအားလက်တဲ့ချအလုတ်လုတ်နေရင်းနဲ့အချိန်မပေးနိုင်တဲ့ဂျားကပဲဂျားတဲ့အချိန်လေးကိုလူယူပြီးတော့ထောက်ပံ့ကူညီခဲ့တဲ့မိဘပြည်သူတိုင်းဒါအရန်ကိုကျွန်တော်ကျေးဇူးတင်တယ်ကျွန်တော်ရဲဘော်တွေကိုစားကျွန်တော်တကယ်ကိုအကြီးကြီးကျေးဇူးတင်တယ်ဗျာမနေ့ကဆိုရင်ဘုကုံမျိုးတွင်းမှာရှိတဲ့ပြည်သူတွေရဲ့မျက်နှာပြုံးပန်းတွေဝင်သွားတာအဲ့ဒီပြုံးပန်းတွေဝင်နိုင်ဖို့တော့ကျွန်တော်တို့ပြည်သူတွေချွေးနဲ့စာတွေမဆားရမတောက်ရငါတို့ရဲဘော်တွေအတွက်ငါတို့နိုင်ငံလွတ်မြောက်ဖို့အတွက်ဒီစခွေးတွေကိုအမှောက်ကျိတ်ဖို့အတွက်ဆိုပြီးတော့ကျွန်တော်သိတာပေါ့ကျွန်တော်ရဲ့ညီကုံမောင်နှမတွေနဲ့ကျွန်တော်စကားပြောတိုင်းစကားပြောတိုင်းသူတွေမျက်နှာကိုကြည့်လိုက်တိုင်းပြစ်လိုက်တိုင်းကျွန်တော်ခံစားမိတယ်ဒါကြောင့်လဲပဲကျွန်တော်တို့ရဲဘော်တွေကလည်းပဲတပြားတစ်ချက်မှလူတွေမခံဘဲနဲ့ကျွန်တော်တို့အကောင်းဆုံးတည်ဆင်စ조사နေတယ်ဆိုတာလဲကျွန်တော်ရဲ့မိဘတွေကိုသိဖို့တော့ကျွန်တော်ထပ်လောင်းပြောချင်ပါတယ်ဟုတ်ပြီဒီလိုမိုးရာဒီကြီးမှာလမ်းတော်လျှောက်လို့မရတဲ့ရန်ကိုစိုးဝါတဲ့ရာသီဥတုကြီးမှာကျွန်တော်တို့လူငယ်တွေမြို့တွေတပြုတ်ပြီးမြို့သိမ်းနေတာဗျာဘလောက်ထိပင်ပန်းနေလဲကျွန်တော်ရဲ့မိဘတွေခံမမိပါတယ်ဒါကြောင့်လည်းပဲကျွန်တော်ရဲ့မိဘတွေကလည်းပဲငါတို့ခင်ငါတို့အချိန်ဒီအချိန်ဒီကာလမှာအမြင့်ဖြတ်မယ်ဆိုတော့အတန်တွေကျွန်တ
ကျွန်တော်ကြားရတိုင်းကြားတိုင်းတခဲကိုချက်သိမ်းတော့ဖြန်းဖြန်းထလာဒါကြောင့်လည်းပဲမိုးကုတ်မှာရှိတယ်ကျွန်တော်တို့ရဲ့မိဘတွေကျွန်တော်တို့ရဲ့ညီကိုတွေမျက်နှာမှာပြုံးပန်းနေဆင်သွားတာအဲ့ဒါဘသူတွေကြောင့်လဲကျွန်တော်တို့ရဲ့ပြည်သူတွေကျွန်တော်တို့ရဲ့မိဘတွေကြောင့်ရဲဘော်တွေဒီလိုမျိုးတွေမှာရှိတယ်ကျွန်တော်တို့ဒါပေါ်တော့ရဲသားပြည်သူတွေအားလုံးခုလိုမျိုးတောင်းတမဖျားကြိုနိုင်ဖို့အခုလိုမျိုးဝမ်းမတတအမေသားသမီးတွေကြုံဆုံးပါတယ်ဆိုတော့အတန်တွေတော့ပါသေးတယ်လေဗျာဒီလိုမျိုးအတန်တွေကြာရဖို့ကိုသူတို့ရဲ့အသက်တွေကိုပေးပြီးတော့အောင်ဝဲတွေရယူခဲ့တာကျွန်တော်ရဲ့မိပါတယ်ဒါကကျွန်တော်ပြန်ပြောင်းပြီးပြောနေတာကျွန်တော်ရဲ့ဖြစ်သူကျွန်တော်ရဲ့မိပါတမူးချင်းစီတိုင်းဘလောက်ထိတန်ဖိုးရှိလဲစူတာကိုကျွန်တော်ရဲ့ဗီဒီယိုကိုကြည့်နေတယ်ရဲဘော်ရဲဘက်တွေနဲ့တပ်ဖွဲ့ဝင်အသီးသီးတိဖို့လေကျွန်တော်ပြောတာပါဟုတ်ပြီကျွန်တော်တို့ရဲ့ဗရမယာမြေကျွန်တော်တို့ရဲ့ရန္တာမြေမိုးကုတ်ကိုတိုက်ခတ်သိမ်းပိုက်ပြီးတော့လုံးစုံအညာချက်ပြီးထွက်ခဲ့ပြီးပြီအချို့တပ်ပုံလေးတွေမှာဆိုကျွန်တော်ရဲ့မိပါတွေ့မှာပါမျက်မှန်လေးတက်လို့လူငယ်ချာတိတ်ကောင်လေးမျက်မှန်လေးတက်လို့အဲ့ဒါចောင်းတက်နေတဲ့ကောင်လေးဘောပင်ကိုခဏဖယ်ပြီးတော့လက်နက်ကိုကင်တဲ့ကောင်လေးဒီလိုကလေးတွေကျွန်တော်တို့ရှိမှာအများကြီးရှိတယ်ကျွန်တော်ရဲ့မိပါတွေဒီလိုကလေးတွေကအခုချိန်မှာဆိုရင်တော့မန်လေးပြည်သူကောက်ဝဲရတပွဲရလန်ကိုခွင့်ထူတည်တဲ့ဝါဝါဝင်းဝင်းပုံလေးကျွန်တော်မိပါတွေတွင့်ပါပါမြန်မာနိုင်ငံတနိုင်ငံလုံးမှာကျွန်တော်တို့ရဲ့လူငယ်တွေအခုလူမျိုးစူးစမ်းနေတာကိုဒီတပ်ပုံလေးတွေကိုကြည့်တိတိချာချာကြည့်မြင်ရတယ်ကျွန်တော်ရဲ့မိပါတွေကျွန်တော်တို့ចောင်းမတက်ဘူးကျွန်တော်တို့ចောင်းမတက်ဘူးကျွန်တော်တို့ចောင်းမတက်ចောင်းတက်ရမယ်အချိန်ကိုကျွန်တော်တို့ပြည်သူတွေအတွက်ပိတ်ဆက်နေတာဒီပညာရေးဒီစစ်ခွေးတွေရဲ့အုတ်ချုပ်မှုငါတို့ခေငါတို့လူငယ်တွေနဲ့မတန်ဘူးစစ်ကြုံပညာရေးထက်တာလွန်တဲ့ဒီမိုကရေစီပညာရေးဖက်ဒရယ်ပညာရေးတွေကြမှာငါတို့တိမ်မယ်ဆိုတဲ့လူငယ်မျိုးကျွန်တော်မိပါတို့ဒါရင်းပတ်သက်ပြီးတော့လာရှိုးတွင်းမှာလက်ရှိဖြစ်ပျက်နေတဲ့အကြောင်းအရာတွေကိုကျွန်တော်ပြောပြမယ်ပြီးသွားရှင်လာရှုံမျိုးအသိတိုက်ပွဲမှာစစ်ခွေးတွေကိုလှည့်စားနိုင်ခဲ့တဲ့စည်ရပြိရဲ့အကြောင်းကိုကျွန်တော်ပြောပြပေးမှာကျွန်တော်ဗီဒီယိုကြည့်နေတဲ့သူတွေလာရှုံကမိဘပြည်သူတွေလည်းပါကောင်းလည်းပါမယ်စပေးရှောင်းနေရင်းနဲ့ကြည့်နေတဲ့သူတွေလည်းရှိတယ်လို့လည်းကျွန်တော်သိရပါတယ်ကျွန်တော်ဗီဒီယိုမှာမှားတယ်ဆိုရင်ကျွန်တော်ပြောတာမှားတယ်ဆိုရင်ကျွန်တော်ရဲ့ comment မှာဒါပွင့်ဝင်လင်းလင်းရေးသားတင်ပြဝေဖန်နိုင်ပါတယ်ကျွန်တော်ရဲ့ညီကိုတို့လာရှုံမျိုးအတွင်းထဲမှာရှိတယ်ရဲမော်တော်ပီကယ်ကဲခုဗမာလဲကျွန်တော်ရေးမိပါတယ်ပြည်သူရှီကပတ်စံတောင်းဖို့ပဲရိုင်းရိုင်းဆိုင်ဆိုင်ပြောမယ်ဆိုရင်စောက်ဆံတောင်းဖို့ပဲသိတဲ့ကောင်းလေပြည်သူရှီကဘလို့မျိုးမတရားနိုင်ကျင့်မလဲပဲသိတဲ့ကောင်းလေငွေပဲသိတဲ့ကောင်းလေခုချိန်မှာတော့သူတို့ဟာအရက်ဝတ်တွေကိုပြောင်းပြီးတော့လာရှိုးမျိုးအတွင်းမှသူတို့ရဲ့လက်နက်တွေကိုမြှောက်နှံပြီးတော့ပြည်သူနဲ့အတူတူပြေးတောင်ရောင်ဟိုချောင်ကက်ဒီချောင်ကက်ဟိုအိမ်သာကျွန်းထဲမှာဝင်ပုံးဒီအိမ်သာကျွန်းထဲမှာဝင်ပုံးနေတဲ့အခြေအနေတွေကိုလာရှိုးပဝင်းချင်မှာရှိတယ်ကျွန်တော်ရဲ့မိဘတွေကျွန်တော်ပြောတဲ့စကားမှန်လားမှားလားကျွန်တော်ရဲ့ဗီဒီယိုကွန်မန့်မှာရှင်းပြခဲ့ရင်းနဲ့ဘဲဦးဆိုတာဘယ်တော့ကောင်းခဲ့လဲဗျဘယ်တော့ကောင်းခဲ့လဲကျွန်တော်တို့ပြည်သူစီကပြည်သူမျက်နှာမသိရင်ပဲ ATM ဆက်လို့လို့ဆိုတော့ပြည်သူကိုတွေ့ရင်ဘလို့မျိုးငွေညှိရမလဲပဲချိန်လုံးစဉ်းစားနေတဲ့ဘဲဥပ္ပီခုတော့ခွေးပြီးပေါ်ပြီးပြီးနေရတဲ့အချိန်လေးပြီးလို့မလို့ဘူးပြီးလို့မလို့ဘူးပြည်သူတွေကလည်းကြုံသွားပြီးသားအိမ်မော်တက်လာငြိုးချွေးနဲ့ထုမှာဟင်းချက်နေချင်းနဲ့အနာကိုရောက်လာရင်ကြက်တုံလှီးနဲ့ဒါနဲ့ဇွတ်ဇွတ်ဇွတ်အင်ကြီးချုပ်နေရင်အင်ကြီးညှက်နေရင်အနာကဖြတ်ပြေးသွားရင်ကကြီးနဲ့ဇွတ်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 မြောင်းလေးပေါ်နေရင်စိုက်ခင်းလေးစိုက်နေရင်အနာကဖြတ်သွားရင်ပေါက်ထူးနဲ့ကွက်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 ကျွန်တော်တို့ပြည်သူတွေကအဲ့လောက်ထိကိုနာကြီးနေတာလာရှုအချင်းထောင်ထဲမှာရှိတဲ့ကျွန်တော်တို့ရဲ့ညီအကိုတွေကိုလွတ်မြောက်စေခဲ့တယ်ကျေပေါ်ရှိပတ်တူချင်းစီတိုင်းကိုလေကျေးဇူးအထူးတင်ရှိဖို့ကောင်းနေကျွန်တော်မြင်ပါတယ်မြန်မာနိုင်ငံရဲ့အသက်ငယ်ဆုံးသောနိုင်ငံရဲ့အကျဉ်းသူဟုတ်တယ်နော်ကျွန်တော်မြင်ပါတယ်မှတ်မိလား
ကျွန်တော်တို့မြန်မာနိုင်ငံတနိုင်ငံလုံးပို့တစ်ကမ္ဘာလုံးမှာပါစံရင်တင်သွားတာအသက်ငယ်ဆုံးသောအချင်းသူလေးကိုလွတ်မြောက်စေခဲ့တဲ့စစ်စင်ရေးကြီးတမိုင်းနေတစ်ခုတစ်ခုဝင်တာကျွန်တော်အမိပါတယ်အဲ့ဒီအကြောင်းကိုကျွန်တော်သင်သန့်ကျွန်တော်ထပ်လောင်းပြီးတော့ကျွန်တော်တင်ပြပေးမယ်ဗျာကိုယ့်ချိန်မှာတော့ last show မျိုးတိမ့်တိုက်ပွဲရဲ့စီးပြူဟာပြည့်ရည်ကိုကျွန်တော်ပြောပြပေးသွားမယ်စစ်ခွေးတွေမင်းတို့ထပ်အောင်အောင်မြင်တဲ့ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေအကြောင်းကိုကျွန်တော်ဂုံယူစွာနဲ့ကျွန်တော်ရဲ့မိဘတွေကိုတင်ပြပေးမှကျွန်တော်ရဲ့မိဘတို့ဟုတ်ပြီလာချုံမြို့စိုးအောင်ဆိုတဲ့နောက်ကွယ်ကအကြောင်းစစ်ကိုတက်ကရမကောက်အာယုံစိုက်နေတဲ့အချိန်လူဆောင်တက်ကိုအာယုံစိုက်နေတဲ့အချိန်ပေါ့ဗျာကျွန်တော်ပြန်ပြောမယ်နော်သူတို့မှမျိုးဆောင်တက်ကိုအာယုံစိုက်နေရတဲ့အချိန်အဲ့ဒီမှာရမကောက်အာယုံစိုက်နေရတဲ့ချိန်နှစ်ခုကိုရှင်ပြီးတော့ကျွန်တော်ပြောသွားမှာမျိုးဆောင်တက်ကိုအာယုံပေးဆိုင်လိုက်တယ်ကျွန်တော်ရင်မိပါတယ်မျိုးဆောင်တက်ကိုအာယုံပေးဆိုင်ပြီးတော့မျိုးဆောင်တက်ကိုတိုက်မဲ့ပုံစံမျိုးကျွန်တော်တို့ဟန်ချီပြီးတော့မျိုးဆောင်တက်မှာအသေးအတန်မျိုးမချရေးအထွတ်ခုခံထိုးစစ်စိန်မဲပေါ့ဗျာသူတို့ရဲ့စဉ်းစားထားတာပေါ့စဉ်းစားထားတာပေါ့တိုင်းမှုကလည်းပဲမိသားစုနဲ့ထွက်ပြေးနေတာပေါ့ဗျာဟုတ်ပြီမျိုးဆောင်တက်ကိုတော့မင်းတို့မကြစေနဲ့မျိုးဆောင်တက်နဲ့ခုခံကြဟဲ့ဆိုတဲ့အထက်အမိန်ရအဲ့ဒီမှာပဲကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်နေတယ်ကျွန်တော်တို့ရဲ့ကူးကတ်ညီနှောင်တွေကရမခစစ်တိုင်းရှုံးကိုဝင်ဖြိုလိုက်တာသူတို့စဉ်းစားတာကမျိုးဆောင်တက်မှာခုခံမယ်တိုက်မယ်မျိုးဆောင်တက်ကမှအခြေအနေမကောင်းဘူးဆိုရင်စတိုင်းယုံတွေကိုဝင်မယ်စတိုင်းယုံတွေကနေထက်စင်ခံမယ်ဆိုတဲ့ပုံစံမျိုးသူတို့ကစဉ်းစားထားလေရဲ့ဗျာခလေးလိုလိုခွေးလိုလိုနဲ့အခုချိန်ထိယူတွတ်တဲ့တွေးခေါ်တွေကမစင်သေးဘူးတကမာလုံးမှာပါပတ်ပြီးတော့စစ်ပညာသင်ကြားခဲ့တဲ့သူတွေကျွန်တော်ရန်သူကိုထင်သေးလို့ပြောတာမဟုတ်ဘူးဒီကနေ့ရဲ့စေရေးပြူကအကြောင်းကိုကျွန်တော်နည်းနည်းလေးပြောပြတာကျွန်တော်ရဲ့ရဲဘော်ရဲဘက်တွေဓာတ်တွင်းကိုသတိပြုဆင်ခြင်ဖို့ပါမျိုးဆောင်တက်ကိုအယောင်ပြပြီးတော့စစ်တိုင်းယုံကိုဝင်မှုေသွားတဲ့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေစတိုင်းရုံးကိုဝင်မှွေလိုက်တဲ့အချိန်မှာမျိုးဆောင်တက်ကကကအကြီးဘာလို့လောက်မှမသိအဲ့တော့မျိုးဆောင်တက်ကရှိတဲ့သူတွေအကုန်လုံးကမြို့ထဲကိုဝင်ပြေးမြို့ထဲမှာရှိတဲ့စစ်ခွေးတွေစစ်ရဲတွေခုနကတော့ကဒါဘဲဥတွေကလည်းပဲကတောင်းကနေနဲ့အင်ကြီးတွေချုပ်လက်နက်တွေကိုဒါတွေ့ရဲ့နေရာမှာပူးတူပြီးတော့မြုပ်ဒီလိုအချိန်တွေမျိုးကိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဖြိုချနိုင်ခဲ့တာဖြတ်စီးနိုင်ခဲ့တာကျွန်တော်တို့သူတို့ကိုမျိုးမျိုးတော့ပုံတန်တွင်နေအနိုင်ယူခဲ့တယ်ဆိုတာကိုကျွန်တော်ကပြောချင်တာကျွန်တော်ရဲ့ပြပါတယ်လောက်တောင်ကိုယူဖို့ကောင်းလဲကျွန်တော်တို့ရဲ့လူငယ်တွေရဲ့ idea စပရီဆိုတော့ကြောက်လဲကြောက်ချင်စရာစစ်တိုင်းမှုတော်မှာပူပူနွေးနွေးလေးအခုအချိန်မကြခင်မှာသူ့ရဲ့သတင်းတွေကိုလည်းကြားအောင်မှာကျွန်တော်ရဲ့မိပါတယ်ကျွန်တော်တို့ပြည်သူနဲ့တူတူဒါလက်မတွဲဘူးပြည်သူရှိမှာဒါပေါ့နော်လမ်းဖြူမထောင်ဘူးဆိုရင်လေတစ်ဖက်ကပြန်ပြေးမယ်ဆိုရင်လည်းပဲအကြမ်းမဲ့ဖက်စစ်တပူကသူ့ကိုတေတံပေးမှာပဲပြည်သူနဲ့မပူပေါင်းလေလမ်းမှာတွေ့မယ်ဆိုရင်လည်းပဲမိဖို့ခံရမှာနော်မိဖို့ခံရမှာအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ရဲဘော်လူငယ်တွေကိုပြစ်မတင်နဲ့ကျွန်တော်တို့ကစော်ကြီးကလေးကစစ်ချင်ညာပြီးမစစ်တိုက်တာအဲ့ဒီလာရှိုးကိုတိုက်ဖို့အတွက်ကျွန်တော်တို့28ရက်ကြာပြင်ဆင်ခဲ့ရတာကျွန်တော်ရင်ပြပါတယ်ဒီကနေ့မှတော့ကျွန်တော်ပွင့်လင်းပြောလို့ရပြီလေပွင့်လင်းပြောလို့ရပြီမင်းရဗီဒီယိုဖိုင်မှာဆိုကျွန်တော်ကပြောတယ်အကိုရှန်လေးအချို့စီရေးပေါ့နော် location တွေပြောတာအဆင်ပြေပါမလားကိုရှန်လေးရဲ့လုံခြုံရေးလည်းရှိသေးတယ်ပါညာဟုတ်ကဲ့ဗျကျွန်တော်တို့ရဲ့လုံခြုံရေးဆိုတာကကျွန်တော်တို့ပြည်သူအားလုံးရဲ့လုံခြုံရေးဗျကျွန်တော်တို့ပြည်သူတွေမလုံမကြုံရှိနေသေးတာကျွန်တော်တို့လည်းမလုံခြုံဘူးဒါပွင့်ရင်ကျွန်တော်ပြောတာကိုရှန်လေးခုကိုရှန်လေးလုံခြုံနေလားမလုံခြုံဘူးဘာဖြစ်လို့မလုံခြုံတာကျွန်တော်တို့ပြည်သူမလုံခြုံလို့ကျွန်တော်တို့နိုင်ငံကမတရားတဲ့အောက်မှာရှိနေသေးလို့ဒါကြောင့်လည်းပဲကျွန်တော်ရဲဝန်းစွာနဲ့အချို့သောအကြောင်းအရာတွေကိုကျွန်တော်ဖြည့်ဖြည့်တာတာပုံလင်းလင်းပြောတယ်ဗျာ။လာရှုမြို့ကကျွန်တော်တို့ခဲရခဲစစ်စီစဉ်ဆောင်ရခဲ့တာကျွန်တော်မြို့အရင်နေ့အများကြီးရှိတယ်။ဂျပန်28ရက်ကြာကျွန်တော်တို့ပြင်ဆင်ခဲ့ရတဲ့စစ်စင်ရေးကြီးအခုချိန်မှလည်းပဲထွက်ပြေးနေတဲ့တရင်68 9နှစ်နှစ်တွေကိုတိုက်လံဖြည့်ရှင်းနေရတဲ့အခြေအနေဒါကြောင့်လည်းပဲကျွန်တော်အရှိရက်ဒီမှာကျွန်တော်ပြောပြသားလာရှုံမြို့ထဲမှာရှိတယ်ကျွန်တော်ရဲ့မိဘပြည်သူတွေခဏချောင်ပေးပါကျွန်တော်ရဲ့မိဘပြည်သူတွေကျွန်တော်တို့နဲ့ပူးပေါင်းပါပြီးတော့ထပ်ပြီးတော့ပြောပါအောင်မယ်စစ်ရှောင်နေတဲ့ပြည်သူတွေကိုအချို့မျိုးတွေမှာအိမ်ကန်းကားတွေမတရားအစမတန်တွေတောင်းနေတာခမားတို့ရှက်နော်ခမားတို့ရှက်စစ်ဘေးရှောင်နေတဲ့သူတွေကအခြေအနေမဲ့မဟုတ်ဘူးဗျ
အိုးပိုင်အိမ်ပိုင်းနဲ့ရှိတဲ့သူတွေကြီးပဲအားလုံးကမြန်မာနိုင်ငံတိုင်းနိုင်ငံလုံးမှာဘယ်နေရာပဲဖြစ်ဖြစ်ဝိုင်းဝန်းကူညီရမယ်အခြေအနေဒီအခြေအနေကိုအခွင့်ရေးရှူပြီးတော့ငွေမျက်နှာတစ်ခုတည်းနဲ့အိမ်ဈေးတွေတက်နေတဲ့သူတွေကျွန်တော်တို့စည်ရင်းနေပုံရှိတယ်နော်မန္တလေးမှာအိမ်ငါစားနေတဲ့သူတွေလူချင်းမင်းတို့စင်ကျင်မှာကျွန်တော်တို့ပြည်သူကိုတက်နိုင်ဆုံးအစဉ်ပြေအောင်ကူညီပေးပါမဟုတ်ရင်ခရိုနီတိုက်နဲ့အတူတူလူကြီးမင်းတို့ပါဆင်းနေပါသွားမယ်ကျွန်တော်ချင်းချောက်နေတာမဟုတ်ဘူးကျွန်တော်တို့ရဲ့စစ်ဆောင်ပြည်သူတွေကိုကူညီပေးဖို့ပဲကျွန်တော်ပြောနေတာဟုတ်ပြီဒါတွေကလည်းပဲလက်ရှိဖြစ်ပြနေတဲ့အကြောင်းအရာတွေကျွန်တော်ရင်ပြီးပါတယ်ဒီလိုအခြေအနေမှာကျွန်တော်လိုက်လံရှင်းလင်းတဲ့နေရာမှာလည်းကျွန်တော်တို့ပြည်သူကာကွယ်ရေးတပ်ဖွဲ့ဝင်တွေဟာတော်တော်လေးကိုတည်ထားနေရတဲ့အခြေအနေအဲ့ဒီစစ်စင်ရေးမှာလည်းပဲကျွန်တော်တို့ PBLA ကျွန်တော်ပြောရလေဗျာ PBLAစစ်ကြောင်းတွေကျွန်တော်တို့ရဲ့အညာမြေကစစ်ကြောင်းတွေပါလေလို့ကျွန်တော်ပြောပြီးသားမန်လီ PDF ပြီးတော့ကျွန်တော်တို့ရဲ့ UG အဖွဲ့တွေဆိုတော့ဒါကပူပေါင်းစစ်စင်ရေးလीဗျာပူပေါင်းစစ်စင်ရေးဒါကြောင့်ဟာကိုရှန်လေးကိုရှန်လေးပြောနေတဲ့ဒါစုပေါင်းပြီးတော့မာထိုးစစ်ကြီးပေါ့ဗျာမန်လီရှမ်းမန်းစစ်စင်ရေးမန်လီတွေမဟုတ်ဘူးဗျာနေပြီးတော့ရန်ကုန်လည်းပါသေးတာကိုဒါကြောင့်ကျွန်တော်ရဲ့ Telegram မှာဆိုရန်ကုန်နဲ့ပတ်သက်ပြီးတော့သတိပြုဆင်ခြင်ရမယ်အကြောင်းကိုလည်းကျွန်တော်ပြောပြီးသားကျွန်တော်ရဲ့ Richard ဆို Facebook account မှာလည်းပဲလက်ရှိရန်ကုန်ဟာကျွန်တော်တို့အာရှမှာအန်ဒီရဲ့အကြီးဆုံးမြို့တစ်မြို့အဖြစ်ရှိနေတယ်ဆိုတာကိုလည်းကျွန်တော်စင်ရင်အင်းနဲ့တကွာတော်တင်ပြထားတယ်။ဘာကြောင့်ဆိုတာကိုတော့နောက်ကျရင်သိရမယ်ကျွန်တော်ရင်ပြီးပါတယ်။ငါမြို့ငါနေရငါအိမ်မှာစင်မီမကူသေးဘူးဆိုပြီးတော့ကျွန်တော်တို့ပေါ့ပေါ့ရွရွနေလို့မရဘူး။ကျွန်တော်တို့စစ်စင်ရေးတွေကအချို့အရာတွေကအရန်ကိုအလှည့်ပြောင်းနေမြန်တယ်လက်ရှိအချိန်မှာလည်းပဲတမရယူယူနေတဲ့ဂျပုကိုသူ့အောက်ကသူတွေကလည်းလုံးဝကိုမထောက်ခံတော့တဲ့အချိန်လေးကျွန်တော်တို့ပြည်သူအားလုံးရဲ့နောက်ဆုံးတော်လှိုင်းလို့လည်းကြွေးကြော်ထားတဲ့ဒီအချိန်မှာဒါကြောင့်ကျွန်တော်ပြောတာဒီဒေးကိုရှန်လေးပြောတဲ့ဒီဒေးဆိုတာကျွန်တော်ရဲ့မြန်နဲ့ကြည့်နေတဲ့ဗီဒီယိုတွေသိပါတယ်ဟုတ်ပြီဒေါက်တာတေစာဆန်းမန်လီမြို့တွင်းကိုပါဝင်ပြီးတော့ပြည်သူလူထုတွေကိုတောက်ကြားတပိတ်ဆင်နွှဲခဲ့တာအဲ့ဒါကပြည်သူလူထုတွေကိုဖိတ်ခေါ်တာအဲ့ဒါကလည်းဒီဒီပဲဗျဒီပြည်သူတည့်ရလုံးပါဝင်ဖို့အတွက်သူလှုပ်ဆော်ခဲ့တာဒီပြည်သူအားလုံးနဲ့တူကျွန်တော်တို့ပြည်သူကဝေးတက်ဖွဲ့ဝင်နေနဲ့ကျွန်တော်တို့မာမေးတက်ဖွဲ့ဝင်တွေအကုန်လုံးပူးပေါင်းဖို့အတွက်ကျွန်တော်တို့လှုပ်ဆော်ခဲ့တဲ့ကျွန်တော်တို့အားလုံးရဲ့ဒီဒီပဲဗျဒီဒီဆိုရင်တိုင်းငယ်လုံးဝရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေအုံးနဲ့တိုက်မယ်ဒီသူတို့အဲ့လိုပဲပုံစံမြင်နေကြတာမို့ကျွန်တော်အခုလိုမျိုးရှင်းပြတာပါကျွန်တော်ရင်မိပါတော့ဟုတ်ကဲ့ပါဒီကနေ့မှာတော့လာရှုမျိုးနဲ့ပတ်သက်ပြီးတော့အကျန်းဖတ်ဖတ်စစ်ဘက်ကမီဒီယာအချို့ကလည်းပဲမကြသေးဘူးရမခကလည်းမပေးရသေးဘူးပြီးတော့ကျွန်တော်တို့အရှိမြောက်တိုင်းစစ်ဌာနချုပ်ကြီးကလည်းမပေးရသေးဘူးလို့ဇော်မင်းထွန်းဇော်မဲလိန်ပေါ့ဗျာဇော်မဲလိန်ကိုယ်တိုင်ပြောနေတယ်ဆိုတဲ့ကူကကျွန်တော်ရင်မိပါတယ်သိပြီပြောင်းမြင်ယူလိုက်တော့ပေါ့ဗျာဟုတ်ကဲ့ပါဒီချွေနေတွေမှာကျွန်တော်တို့မိဘပြည်သူအားလုံးကျွန်တော်တို့ပြည်သူကဝေးတပွဲဝင်တွေရဲဘော်ရဲဘက်လူငယ်တွေကိုအာရုံစိုက်ပေးပါကျွန်တော်တို့လူငယ်တွေကလည်းပဲအမြင့်ဆုံးသောစွမ်းဆောင်ရှိတွေဗျာအတတ်နိုင်ဆုံးသောဒါလှုပ်ဆောင်မှုအကုန်လုံးကိုကျွန်တော်တို့ပြစ်ဆက်ပြီးတော့တိုက်ပွဲဝင်နေတယ်ကျွန်တော်ရင်မိပါတယ်ဘိုးရတီဆိုတာလဲကျွန်တော်တို့မေ့လို့မရပါဘူးလက်ရှိချိန်မှာအာရခတ်တော်အေးအကြောင်းလဲကြားမှာတော့ကျွန်တော်ရင်မိပါတယ်ရခိုင်ပြည်နယ်တစ်ခုလုံးကလည်းပဲမကြခင်စိုးအောင်ပဲလို့ပြောလို့ရမှာဟုတ်ကဲ့ဒါတော့ဒီမနက်ပိုင်းသတင်းလေးပဲဖြစ်ပါရဲ့เนาะအစအဆုံးကြည့်ပြတာအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာနေ့လေကြမှာနောက်ထပ်သတင်းတော်ကိုကျွန်တော်ပြန်တွေ့ကြမှာเนาะ